ကျွန်တော်ပြဝဲလက်တွေနဲ့လက်တွေပြဝဲမှာပါမယ်စီးတစ်ခုပါနော်အဲ့ဒီထဲမှာဒါရထားတန်တန်ကလက်တွေဘွားလူတွေရဲ့လက်တွေအဲ့ဒီထဲမှာဒါတဖိတ်ဖြောစရာဟောလူဖိတ်ဖြောစရာမဟုတ်ပါဘူး sorry ကိုယ်တိုင်းဒီပကြီးရဲ့ရှိရွယ်ချက်လေးရွယ်ချက်ကတော့ဘယ်လိုပြောရမလဲလက်တွေ့ဘွားတကယ်လှူရှားယုံကန့်နေလူတွေရဲ့သူတို့ရဲ့လက်တွေလူတွေအကုန်လုံးကလက်နဲ့ပဲလှုပ်လှုပ်ရဆိုတော့သူတို့တကယ်လှုပ်လှုပ်တဲ့လက်တွေကျွန်တော် ပြဝဲလုတ်ချင်တာနဲ့ရေးပြွားဒီပြဝဲမှာပစီလားဘယ်နှစ်ချက်လောက်ပါလဲဒီပြဝဲမှာအခုကျွန်တော်မှန်းထားတာတော့ကျွန်တော်မှန်းထားတာ90စီ90စီမှန်းထားတယ်ဒါအခုလောလောဆယ်ကဟိုတုံးလေးနော်25ကတော့ပြီ ဒါ95ကမြောက်ပြီးဥစားကိုလိုင်းဒီယာနဲ့ပတ်သက်ပြီးတော့ဒီပကြီးကားရဲ့နဲ့ပတ်သက်ပြီးတော့ကိုလိုင်းဒီနေတဲ့တင်ရတာတွေ့အဲ့တော့ကိုလိုင်းဒီနဲ့ဒီကားနဲ့ဒီပကြီးကားရဲ့နဲ့ရှားရတာခြေဆက်မှုခြေဆက်မှုတွေပေါ့အဲ့ဒါချက်လာခြေဆက်မှုကတော့ဒါကျွန်တော် ပြဝဲလှုပ်ချင်တယ်လက်တွေနဲ့လက်တွေဆိုပြီးကျွန်တော်ကောင်းတဲ့တစ်ခုစဉ်းစားလိုက်ပြီးတော့ကျွန်တော်ညီတွေကြော်ဝင်းတို့စစ်ပိုင်းတို့နဲ့တွေ့ပြီးတော့တိုင်ပင်ပြတော့သူတို့ကဒေါကူမန်တရီလေးရိုက်ပြီးပြဝဲနဲ့တွေ့ပြရင်ကောင်းမယ်လို့ကြံပေးတာနေပဲဒေါကူမန်တရီနဲ့ဒီပြဝဲနဲ့တွေ့ပြကိုဖြစ်လာတော့ ဒါပေမဲ့ကျွန်တော်တို့ကပူကောင်းသွားတာကျွန်တော်ရေးချင်တဲ့လက်တွေကျွန်တော်တီးတက်လိုက်ရှာစရာမလိုတော့ဒေါကူမန်တရီတွေကပါတဲ့လက်တွေကိုပဲကျွန်တော်ရေးလို့ရအဲ့တော့ကျွန်တော်တို့ကများကြီးစင်ပြေပြီးဒီဒေါကူမန်တရီကလည်းပကြီးကားရဲ့တစိမ့်တစ်ပိုင်းဖြစ်သွားတယ်အဲ့တော့ကျွန်တော်မြင်တော့ ကောင်းနေလို့တော့မြင်တယ်ကျွန်တော်ကဒီပကြီးကားနဲ့ဒီဒေါကူမန်ထရီအပေါ်ပါရောဘယ်လိုမြင်လဲပကြီးကားနဲ့ဒေါကူမန်ထရီပကြီးကားကတော့ပွင့်လင်းပြောရင်ဒီဒေါကူမန်ထရီတွေကပါတဲ့လက်တွေကိုရေးတာပဲဒါပေမဲ့ဒီလက်တွေရဲ့တကယ် ကာလာတွေတုံးနေဟိုဟာကြီးတော့ရေးတာမဟုတ်ကျွန်တော်ရေးချင်တဲ့အကြောင်းလည်းကျွန်တော်ပြန်ရေးတာဆိုတော့ရတာတစ်ခုစီလိုရမယ်တော့ထင်တာပဲဒါဆိုဒေါကူမန်တရီကကြည့်ရင်ရတာတစ်ခုရမယ်ကျွန်တော်ပကြီးပြဝဲကြည့်ရင်ရတာတစ်ခုရမယ်ဒါပေမဲ့ဒီနှစ်ခုကချိတ်ဆက်နေတဲ့ဟာဆိုတော့နှစ်ခုလုံးကြည့်ရမယ်ဆိုရင်တော့ပုံမိုက်ပါဘူးကိုလိုင်းရေးထားတဲ့ပကြီးကား 25ကားလုံးကတော့တင်းမတူပြ။ဘာလို့လဲဆိုတော့ကျွန်တော်ကပထမတော့တင်းမတူတူပဲရေးဖို့ပဲ။ဟိုပုံစံအတူတူရေးမလို့ပဲ။ဒါပေမဲ့နောက်ပိုင်းရေးချင်တဲ့ style ပြောင်းရေးချင်တာနဲ့ဒီအခု documentary တစ်ခုကို
team to cook. The woman to cook, team to cook. Who's on it? I go meow, seeing I go meow pet. Pong out of the woman to whom I do. Tibeti Gari, Eva, who like me better day. Madea, the Cuba, Aro. Genoa, the right hour. Genoa, Yabi, Johnny, Sipaya. Will I eat? Will I eat? But ye let the emails in the will I eat the mini and legule? Tay ye, tay ya and common at Rules. Ali, I don't know about Madea. The mini, eh? He told me my power, I don't know, and Madea who pierdo. I don't know, it's about General Jay who dinner. Now, my dear, the Kuwaro, Lubiome. Poesy, my diet, advise me. General, my mother, Bada. I don't know, my dear. Although she binding my to the my mom bow. I bind a poesy like lane to what higher Bada. I let my dear. Pulai D. Let ตุยบัวหลูนี่แหละตะเกลุชายงกันเนี่ยหลูนี่แหละเล็ดอยู่เลยเฮจิเมย์ဆိုပြီးတော့စိတ်ကူးနေတယ်ဒီ Escape on my page, my Gilo Yare. I'm not who my Gilo Yare, and I'll be a YouTube man, Gilo Yare. YouTube man, you know, escape on my channel, and it will be your Gilo Yare. Facebook man, I escape on my name, like when we page can be your Gilo Yare. In Piawa Jane, the documentary. Tebia Masuro, I jail, La Gijava, La Aviva, Lugosimare.